ตายีเสียมาชินยีนุมันเดลีเยตะยะก้าวโลวุตุโหอตันถั่ววุตุภิติ๋นเสร็จไล่ปาเรถี่เล้เลีโหต้นปีอู้จ่อพุ่งนี้จองวินเน่โหวินไล่ปาเรนี่เหลกินซูพุ่งนี้จองเน่อะขยีบินใหญ่มาเล้โหโทถาภิขยีบินฤโกปัดขวยย้ายถาเรติดตากုံบอมาตะยีตะม้อเอียนน้าราหาอู้จ่อเยอะเจ่นมาเวมะน้าหลูแลไม่ผิดปาอูอู้จ่อเยอะอัตตกะ90จ่อณีบาบีตาตมี5หยกกูถี่เล้เลีต้นบีถี่โกซะเลบวะเนถี่ย้องจุยณีเดมุกซูโบจีบาจาจาว้าเมตวาอโยจีช่องเนอัตตจี้รอม้อเดอัตตกะสกาบยอรอณีเลกินซูน้าหยาบาเดถี่เล้อะกะเซ่แทโกอู้จ่ออัจฉัยซงนัดตะจิงกุยแท่บีรอခလုတ်ကိုခက်မှန်မှန်ဖွင့်ထားလိုက်ပါတယ်။ပင်မန်းလာလို့ထိုင်ကုန်မော်ကိုလှဲချလိုက်ပါတယ်။ကက်ဆက်ကကိုကြီးကျော်ကိုကြီးကိုကြီးကျော်လို့တစားစားအော်နေတုံးမှာပဲဥကျော်ဟာမိကနေအိပ်ပျော်သွားပါတယ်မဲအိမ်မဲထဲမှာတူရင်းအင်းကြီးဝဝေခေါင်းပေါင်းစာတထောင်ထောင်နဲ့နတ်ကနာထဲမှာကိုယ့်ရဲ့နေအောင်ကလိုကောင်းနေတော့ဘုံဆိုဥကျော်လန့်နိုးလာပါတယ်ရုတ်တရက်တော့ဘာလို့နိုးလာပါလဲလို့ဥကျော်ကရောင်ချာချာတွေးမိပါတယ်သူ့ချေရင်မှာထိုင်ပြီးတခိခိရီးနေတဲ့မန်နွယ်ကိုတွေ့တော့လဲသဘောမပေါက်သေးပါဘူးမန်နွယ်ကဖုန်ကြီးကျောင်းထဲကသူ့ကိုကပ်ပြီးရစီမှာတဲရင်တင်ပြူပြာတွေရောင်းနေတာလို့တော့သိထားပါဗျ။သပင်ကောင်းကောင်းလုံကြီးပေါက်လာနန်းနာလိုင်းအပြုံးနဲ့မူတစ်ခါနှစ်ခါတော့စိတ်ဝင်တစားကြည့်မိတာ။အခုလို့သူ့အိတ်နေတာကိုလာနှိုးပြီးသူ့ခြေရင်းမှာထိုင်နေတဲ့အထိမရင်နီးတာတော့အမှန်ပါ။အခုမန်းရွယ်ရီနေတာကိုကြည့်ပြီးဥကျော်အယံအံ့ဩနေမိပါတယ်။ခမရဘာရည်နေတာလဲဗျာရှင်မာပေါ်ရှင်ကအိတ်ရင်နဲ့ကိုကြီးကျော်ကိုကြီးကျော်နဲ့ရောင်နေတာကိုရှင်ကနှက်ကိုအယုံကြည်ရှိတယ်နော်ယုံတာပေါ်ဗျာနှက်ယုံတာဘာဖြစ်သေးလဲမနှဲ့မျက်နှာတီသွားပါတယ်ပြီးတော့မှမပွင့်တွင့်နဲ့ရှင်နဲ့ကျမနဲ့ပေါင်းလိုက်ရင်ကြီးပွားတိုးတက်မှာကိုတွေးမိလိုပါရှင်ဦးကျော်ခြေပြားလက်ပြားတွေအေးပြီးစပီမွေးတွေထောင်သွားသလားအောက်မေ့ရပါတယ်ဘာပြောလိုက်တာပါလေအသက်40ကျော်မန်းနွယ်ကငါ့ကိုအပြိုစကားပြောတာတော့မဟုတ်နိုင်ပါဘူးဘာဘာပေါင်းရမယ်အိုရှင်ပေါင်းရမယ်ဆိုတာဒီလိုပါရှင်ရနတ်သမားကျမကတတ်သမားဘိုးအောင်တို့ဘိုးတော်အောင်မင်းကောင်တို့ကိုးကွယ်တာနတ်ကဓာတ်ကိုလိုတယ်ဓာတ်ကလည်းနတ်ရှိမှပြည့်စုံတာရှင်နဲ့ကျမနှစ်ယောက်ပေါင်းပြီးကြောက်စရာရွှေသိန်းတော်ဖရာကိုကတော်ဘွဲသုံးကြိမ်သုံးကသွားထိုးရင်ယရနာဝုံစိုက်မယ်လို့ကျမအာယုန်ထဲမှာမြင်လာတယ်။အာယုန်ထဲမှာအလူလူပေါ်လာတာနော်။ဘယ်နဲ့လဲရှင်သွားမလား။အခုမှဦးကျော်ရေးရေးလဲလဲသဘောပေါက်သွားပါတယ်။သူတို့ထီကိုစလဲဆိုတာကိုလဲကတိန်းတရာယူနေစုတွေဝင်မို့တိန်းတထောင်ပေါက်ဖို့ထီဖွင့်တဲ့နေဆိုကတော်ဘွဲထိုးအမွေးနှံ့သားပက်ပြန်းပန်းတွေတင်ရတာ။တပိုင်းဆိုင်ရာယုံကြည်တဲ့သူနဲ့နှစ်ပိုင်းဆိုင်ရာယုံကြည်တဲ့သူပေါင်းပြီးကတော်ဝဲထိုးလို့စုကြီးဝင်ရင်ထီကိုစလဲစုကနေနေအောင်ရတာထီပေါက်တဲ့လူတွေကလည်းမုံမိုးပေးကြသေးတယ်ဥကျော်စိတ်ဝင်စားသွားပါတယ်ကတော်ဝဲခမရရွှေတင်တော်မှာထိုးဘူးလို့လားအိုးမယုံရင်ရှင်ဆန်းကြည့်လိုက်ပါလားအထိတ်ထန်အောင်နဲ့စုတောင်းပြေတယ်ရှင့်ကိုကျမကူမှာပေါ့သုံးကြိမ်သုံးကတော့သွားရမှာနော်သုံးခေါက်ပေါ့ရှင်သွားနိုင်ရဲ့လားတစ်ခေါက်တည်းနဲ့သုံးပွဲတင်လို့မရဘူးလားဗျာသုံးခေါက်တောင်သွားရမှာလားခီးစိတ်ကမလွယ်ဘူးနော်ဩကစီနဲ့မနေပါနဲ့ကျမလည်းပြေးပါမယ်ဒီလိုနဲ့နောက်တရက်နှစ်ရက်လောက်နေတော့နေ့လယ်ပိုင်းလှဲစောစောနာပြီးကြောက်စဲကားနဲ့ရွှေတိန်တော်ကိုသွားကြပါတယ်လှဲကိုဖုန်ကြီးကျောင်းဝင်းထဲမှာထားခဲ့ပြီးမန်းနွယ်နဲ့နှစ်ယောက်ထဲတွဲပြီးထွက်လာတော့
မန်းတော်ရဲ့အကိုကပ္ပိယကြီးဟာမိဘဝကထွက်ကြည့်နေပါတယ်။ဘုံကြီးကြောင်ကြောင်မုံနာကအေးဆိုင်၊လက်ဖက်ရည်ဆိုင်၊အကျော်ဆိုင်၊မုံပြားတလက်ဆိုင်၊သပင်ညက်ဆိုင်စတဲ့ဆိုင်မောင်းစုံကလူပေါင်းစုံတွေရဲ့မျက်လုံးအောက်မှာဥကြော်ခမခြေလှမ်းတွေမှားနေပြီမဲ့မန်းတော်ကတော့ခက်တီတီပါပဲ။အတိတွေ့ရင်ရည်ပြုံးပြီးတော့တောင်းနှုတ်ဆက်လိုက်ပါသေးတယ်။ကျောက်ဆယ်ကတည်ရမူလားဟိုက်လက်ကအမြင်ဆိုတော့ဥကျော်ကကြော်လွားပြီးတက်သွားတယ်မန်းနွယ်ကကားနုံမှမတ်တက်လေးရက်ပြီးလက်ကလေးလှမ်းပေးရင်းကနေပြောပါတယ်ဥကျော်ကျမကိုဆွဲတင်ပါဦးဗျာဟုတ်ကဲ့ဥကျော်မန်းနွယ်လက်ကိုမရေတရေစုပ်ကိုင်ဆွဲတင်လိုက်ရပါတယ်လက်ကလေးကနူးညံ့လိုက်တာဖော့ပြောင်းလေးကျနေတာပဲလို့ဥကျော်ပထမဆုံးအတွေ့အထိကိုตาယာမိပါတယ်ရင်နဲ့ချင်းဆိုင်ခုံတန်းနှစ်တန်းမှာဥကျော်ကမန်းနွယ်ကိုအားနာပြီးမန်းနွယ်နဲ့တစ်ဖက်စီထိုင်ပါတယ်။ဟောဗျာလို့ဥကျော်အံ့ဩရအောင်မန်းနွယ်ဟာသူ့ဘက်ကိုကူးလာပြီးသူ့နဲ့ကတ်ထိုင်လိုက်ပါတယ်။ကားပေါ်မှာလူတွေတစ်ပြေးပြေးကျက်လာလေးမန်းနွယ်ကသူ့ဘက်ကိုတိုးလာလေး။နူးညံ့ဤဆက်တဲ့အထီးတွေနဲ့ဥကျော်တစ်ပြေးပြေးအသက်ရှူကျက်လာပါတယ်။အာခေါင်တွေခြောက်ပြီးရင်ထဲမှာလည်းတဒိန်ဒိန်နဲ့ပါမန်းနွယ်ရဲ့သပင်တွေကလည်းကားလီတိုးတော့ဥကျော်ရဲ့လေပင်မှာရစ်ခွေလို့မန်းနွယ်ရဲ့ခန္ဓာကိုယ်ကအမွေးနှံတင်းတင်းလေးကိုလည်းဥကျော်မွတ်တိတ်စွာရှူရှိုက်မိပါတယ်။ကျောက်ဆယ်ရောက်တော့လဲမန်းနွယ်ကဥကျော်ပခုံးကိုခိုတွဲလို့ကားပေါ်ကဆင်းပါတယ်။ဖျားရှခိုးလည်းအတူတူဖျားပန်းကတ်တော့လည်းတူတယ်။ကတော့ဝဲကိုလည်းနှစ်ယောက်အတူမှပြီးတော့တင်းလို့ကျောက်ဆယ်ကတစ်ခေါက်နှစ်ခေါက်သုံးခေါက်လဲပြည့်ရောဥကျော်လဲငွေ9000လောက်ကုန်ပြီးမန်းနွယ်ကိုလဲတန်ရောစဉ်တွေ့လာပါလေရောတရေခီလဲလေးကိုခရေပင်အရိပ်အောက်ရက်လိုက်ခါရှိသေးတယ်ကပ္ပိယကြီးဟာမိဘဝါကလက်ရက်ခေါ်တာနဲ့တွားလိုက်တဲ့အချိန်မှာကပ္ပိယကြီးဟာမျက်နှာထားတင်းတင်းနဲ့ကြည့်ပြီးပြောပါတယ်ဥကျော်ခမရဘယ်လိုလုပ်လိုက်တာလဲဘယ်ပေါက်ချိုးတာလဲဦးဗျာဘယ်လိုစီစဉ်မလို့ဗျာဘာရီစီစဉ်ရမှာလဲခမမင်းကလေးတယောက်ကိုတွဲကျင်နိုင်တွဲပြီးခေါ်ကျင်တဲ့နေရာခေါ်ပြီးဒီလိုမသိကြအောင်ဆောင်နေလို့ရလားဗျာဥကျော်ဥကြောင်ကြောင်ရောင်ချာချာဖြစ်နေပါတယ်မိဘတွေကိုလှမ်းကြည့်လိုက်တော့မန်းနွယ်ကတရှုံရှုံငိုးနေပါတယ်ဟောဗျာဘာရီဖြစ်နေတာလဲကပ္ပိယကြီးကဆက်ပြောပါတယ်အဲ့ဒါခမကိုအကြောင်းကိုသိကိုတော်ဝင်ကိုယူရမယ်မန်းနွယ်ကိုခမမင်္ဂလာဆောင်ယူရမယ်လက်ဖက်ရည်လောက်တိုက်ရင်တော်ပြီဗျာအကိုတယောက်အနေနဲ့ကျုပ်ဒီလိုပြောရတာလည်းမကောင်းပါဘူးကဲဟိုကောင်မငုံမနေနဲ့ပြောအောင်ဦးကျော်အဟုတ်ကိုနားမလဲတာပါသူနဲ့မန်းနွယ်ဟာရွှေတိန်တော်ကိုတုံးကောက်သွားတာတော့မှန်ပါတယ်ဒါပေမဲ့ဘာမှမဖြစ်ကြပါဘူးဘာလို့လက်ထပ်ရမှာလဲဦးကျောင်းကျောင်းနဲ့မန်းနွယ်နားလေထိုင်လိုက်ရောမန်းနွယ်ကပြုံးဆိုသူ့လေပင်ကိုဖက်ပြီးဟီးတိုက်ငိုပါလေရောငိုရင်းပြောတဲ့စကားထဲမှာဘာကြီးဖုန်ကြီးကတတ်မယ်ပြောတာရောကပ္ပိယကြီးကရိုက်မယ်ပုတ်မယ်ဆိုတာရောအကုန်ပါပါတယ်ဥကျော်မှလက်မခံရင်ကိုကိုကိုတတ်သေးမှာရောဆိုတော့ဥကျော်တက်ပြင်းကြီးချလိုက်ရပါတော့တယ်ဟွန်းကဲဒီလောက်တောင်ပြောဆိုနေကြပြီဆိုမှတော့ငိုမနေနဲ့တော့မန်းနွယ်ကျုပ်ယောက်ကြပါတော်ဝင်ရွာတော့မှာပေါ့ကျုပ်အိုးပိုင်အိမ်ပိုင်လည်းရှိပါတယ်ကျုပ်သားသမီးလေးငါးယောက်လည်းအမေစားရတာပေါ့ဗျာဟင်တကယ်လားမန်းနွယ်ချက်ချင်းအငိုတိတ်သွားပါတော့တယ်ချက်ချင်းရေမိုးချိုးအလှပြင်းမွေးကြိုင်နေအောင်ပြင်ဆင်ပြီးဥကျော်ကိုညက်နေပိုင်းအလုံလားခိုင်းလို့ဥကျော်အိမ်ကိုလိုက်သွားပါတယ်ဥကျော်အိမ်ကသားသမီးငါးယောက်ဟာဘာမပြောညာမပြောမိမတယောက်လက်ဆွဲတက်လာတဲ့အဖေကိုတန်တော်ကြည်နေကြပါတယ်အကျိုးအကြောင်းပြောပြတော့မှထူးထူးထွေထွေမကန့်ကွက်တော့ပဲလက်ထပ်ဖို့ကိစ္စအတီးဖြစ်သွားပါတော့တယ်ဦးကျော်ဟာသူ့ဒီဇိုင်းပိုင်ရှင်စီကဝင်ငါးသိန်းကြိုးထုတ်လိုက်ရပါတယ်ဦးကျော်လက်ကိုတွဲပြီးမန်းနွယ်ကဈေးယိုကိုပတ်ပါတော့တယ်လူယိုသေးရှင်ယိုသေးရွှေရှိမှတင့်တယ်တယ်ဆိုလို့ငကတ်တရံနဲ့လက်စုပ်တကွင်းလက်ကောက်တစ်ဖက်ဝယ်ပေးလိုက်ရတာဟာသုံးသိန်းချောပါလေရောမင်္ဂလာဝိသုံးကြတော့လေပိုးကြိတ်ဝမ်းဆက်နောက်ပြီးထသွားထလာဝိဖို့ခစ်ပေါ်ဝမ်းဆက်ကသုံးစုံ
ကိမ့်မုံမိုးမပေးရသေးခင်ငားသိန်းဟာမတ်နွဲ့ကြောင့်ကုန်ပါလီရောတော်ပါသေးရဲ့တဖက်ရည်ဆိုင်ကလက်ဖွဲ့ငွေနဲ့ရှင်းဆိုပြီးအကုန်ကျွေးပွေးလို့တော်သေးတာပေါ့မင်္ဂလာဆောင်လာကြတယ်ဥကျော်တို့အရက်ထဲကမတ်ရင်တို့မတ်ငယ်တို့မတ်နှင်းစီတို့ကိုဥကျော်ကငါမိမကနန္နာလိုက်နဲ့တူတယ်လို့ကြွားနေပါသေးတယ်အဟုတ်လဲမတ်နွယ်ကကြည့်ပြောရှုပြောလုံကြီးပေါက်လှလေးကိုညာပိုင်းအိမ်ကိုခေါ်လာတော့သားသမီးတွေကဘာမှမပြောကြပါဘူးမနဲ့ဥကျော်အလုံးထွက်ခါနီးအိမ်စရိတ်9000ပေးတဲ့အခါမတ်နွယ်ကကြည်နေပါတယ်ဥကျော်နဲ့အတူထီရောက်ရင်ရသမြငွေတွေကိုသူ့ဘောလီရှေ့အိတ်ကတ်ထဲမှာအကုန်ထည့်ထားပါတယ်နောက်တနေ့ကျတော့ခါတိုင်းလို9000မပေးတော့ပဲဆန်ကဘလောက်မိသွေးကဘလောက်စီကဘလောက်ဆိုပြီးစည်ရင်းနဲ့တခုချင်းတွက်ပြီးတော့အကြီးဆုံးသမီးမေစင်ကညံ့နာညူပါတယ်သမီးလက်မဝင်းကတော့စီကန်းရှိတာကောင်းတာပေါ့ဆိုပြီးမတ်နွယ်ကိုအမေလိုပဲချစ်လို့သားသမီးတွေကထမင်းပွဲကြီးပြင်းပြီးလက်ဆေးစားရအောင်ပြူစုကြပါတယ်ကျမလက်ကလေးတွေကနုညံ့နေတာအဝိရေမညစ်နိုင်ဘူးရှင်သမီးလေးတွေကထမိန်ကအစာလျှော်ပေးကြတယ်လေမန်းနွေဟာအဲ့ဒီလိုပြောပြီးလက်သေးရှည်လက်ပွားလေးဖြန့်ဖြန့်ပြီးအိမ်နီးချင်းတွေကိုပြတော့မတ်ရင်တို့မတ်ငယ်တို့မျက်ခုံးပင်စပြူလာပါပြီမတ်ရင်တော်ကဥကျော်တို့အိမ်နဲ့ကန့်နေတာမန်းနွေဟာအပြူကြီးလားတော့မဟုတ်ပါဘူးအေးဥကျော်လိုပဲကလေး9ယောက်ရှိတယ်2ယောက်ပေါင်း10ယောက်ပေါ့ဟွန်းသူကဒီမှန်လာနေတာကလေးတွေကိုဝမထားခဲ့တာတော့ကြည့်ပါဦးအမေတဲ့ပြစ်ထားခဲ့တယ်တော့သူကတော့နောက်လင်နဲ့အဖွားတွေနဲ့မုံရွာမှာထားတယ်ပြောတာပဲတလတခါဥကျော်ကဇရိတ်9000သွားပေးရတယ်လေ9000သာဆိုတာပါအေးကလေးတွေကိုအဝိအစားတွေမုံတွေချိုရီဘူးကအစားဝဲသွားရတာတသိန်းလောက်ကုန်ပါတယ်အံအမတော်မဝင်းတို့မတင်းတို့ကြတော့တထေမဝယ်ပြတာမမြင်ပါဘူးမိမကအချိုးတော့တိတ်မပြေဘူးဟေ့ညမှာတော့ဥကျော်နဲ့မနှွဲ့နဲ့ရံဖြစ်ကြပါတယ်ဥကျော်တို့အရက်ကအိမ်တွေဟာခင်းနေကောင်းနဲ့ဆက်နေတာဆိုတော့အိမ်ရင်းကန်နေတဲ့မတ်ရင်ရောနှစ်အိမ်ကြားတော့အိမ်ကြားကမတ်ငယ်တို့မနှင်းစီတို့ပါမအိပ်ရပဲနိုးလာကြတော့အကုန်ကြားရတာပေါ့မနှွဲ့အတန်းကအကျယ်ကြီးပဲဥစ္စာရှင်ကိုအိမ်ရောင်းပြီးစီဝါရေးလုပ်ပါလို့ပြောနေတာရှင်ဘာဦးကြောင်ကြောင်လုပ်နေတာလဲကျုပ်ထီရောင်းတဲ့လူကိုမကြိုက်ဘူးသိလားထီရောင်းတဲ့လူကိုမင်းယူထားတာလေဥကျော်တန်ကတိုးတိုးလေးရယ်ပါအတုံးမကြဘူးလူမွေးလူတောင်ပြောင်းမှာမဟုတ်ဘူးယူမိတာမှားပါပြီဆိုပြီးမတ်နွယ်ကဥကျော်ကိုတဘုံဘုံထုပါတယ်ပကံတွေကိုလည်းဖောက်ခွဲပါတယ်ဟီးတိုက်ပြီးတော့လဲငိုပါသေးတယ်ည7နာရီလောက်ကလေးကငိုလိုက်တာဟာ4နာရီလောက်ထိပါပဲအိမ်နီးချင်းတွေလည်းသူတိတ်မှအိတ်ကြရပါတော့တယ်မနေ့လဲရောက်ရောသူတို့လင်မယားထွက်သွားသွားချင်းမတ်ရင်ရဲမတ်ငယ်ရဲမတ်နှင်းစီရဲဥကျော်သမီးလေးတွေစီရောက်သွားပါတယ်အကျိုးကြောင့်မင်းရင်ပဲမတ်ဝင်းကငိုပြီးပြောရှာပါတယ်သူကသားသမီး9ယောက်ကိုပြစ်ထားခဲ့ရတာတဲ့အဖေကကျမတို့မပြစ်လို့နေတိုင်းကြိတ်ပြီးရန်ဖြစ်နေကြတာဟောတော် तू ကဖွားတွေနဲ့ထားတာဆိုဒီကလေးတွေမှာဒီဖက်အေးပဲရှိတဲ့ဥစားအမေလုတ်ပြီးဥစည်းလို့ရတာပဲအေးလေကလေးတွေကထမိန်တောင်လျှော်ပေးနေတာလုတ်ကြပါဦးအန်တီတို့ရဲ့ကဲကြပါဦးအိမ်ရောက်မယ်တဲ့တမီးတို့ကဘယ်သွားနေရမှာလဲအားလုံးထဲမှာစာတက်တဲ့မတ်ရင်ကတိလိုက်ပါပြီဒါအခြေဖြစ်တာအိမ်ရောက်ရတဲ့ငွေယူပြီးလစ်တော်မှာပါအဲ့ဒါနင်တို့ကိုလမ်းပေးရောက်အောင်လုပ်နေတာဟုတ်တယ်အန်တီအဖေကမရောက်နိုင်ဘူးလို့ပြောတော့ဒါဆိုရင်အိမ်ကိုမောင်နှမ9ယောက်စာချုပ်ပေးခဲ့တဲ့ရှင်နဲ့ကျမနဲ့စီးပွားရှာမယ်တဲ့နောက်ရတဲ့စီးပွားကတမီးတို့နဲ့မဆိုင်ဘူးတဲ့တပြားမှမပေးရဘူးတဲ့တမီးတို့ကဘာနဲ့သွားစားရမှာတော့ကို့ဘာသာကိုလှုပ်စားကြရတယ်တမီးကခုမှရှစ်တန်းရှိသေးတယ်ဟာမယင်တို့တယောက်မျက်နှာတယောက်ကြည့်မိကြပါတယ်မန်းွယ်ဟာသဘောဖြူဥစဉ်ဥကျော်ကိုတင်းသွင်းယူပြီးကြိုးဆွဲနေပါပြီ။ဥကျော်သာသူခိုင်းတဲ့အတိုင်းလုပ်ရင်ကလေး9ယောက်ဒုက္ခရောက်ပါတော့မယ်။အရက်ကတခုခုတော့လှုပ်ပေးမှဖြစ်တော့မယ်။ဒီကြားထဲမှာသူတို့လင်မယားကတချိန်ချိန်နဲ့ညာတိုင်းရံဖြစ်နေကြပါတယ်။တမနဲ့မှာမတ်ရင်က
ရေရင်းမှာရေချိုးနေတဲ့ဦးကျော်ကိုသူ့မိမအလစ်မှာစောင့်ပြီးမေးပါတယ်။ဘယ်နဲ့လဲဦးကျော်ကျုပ်တို့လည်းအေးပြက်လာပြီ။တော်ပြောတော့ဘိုးတော်ကြီးကိုကိုွယ်တာဆိုနန္နာလှိုင်ဆိုကျွန်တော်လည်းအေးပြက်ပင်ပန်းပြီးစီယောဂါဖြစ်နေပါပြီဗျာ။ရှင်မိမတော်တော်ဆိုးတာပဲ။ကလေးတွေမျက်နှာထောက်နော်ဦးကျော်။ရှင်မိမသဘောအတိုင်းမလုံးနဲ့နော်။ဦးကျော်ကတွေးတွေးကြီးမှိုင်နေပါတယ်။အဲ့ဒီလိုနေတော့မငယ်ရောမနှင်းစီရောရောက်လာကြပါတယ်။ရောက်မဲ့ဆိုင်ပဲမနှင်းစီကပြောပြပါတယ်။မဲ့ရင်ဒီလူကြီးတော်တော်တုံးတာတိလား။ဟိုနေ့ကရှင်ဖုန်ကြီးကြောင့်သွားနေလို့မတိတာ။မန်းွဲကအိမ်ငားနဲ့တီးတန့်နေမယ်စီးပွားလဲတီးတန့်မယ်လို့ပြောပြီးအတင်းအကျပ်ပြောတာနဲ့ရန်ဖြစ်ပြီးစင်းသွားတာ။မုံရွာပြန်မယ်ဆိုပြီးအထုပ်ဆွဲစင်းတာတော့ရှင်လူကြီးကအနောက်မြို့မှာကားဆောင်နေတော့တောင်းပန်ပြီးပြန်ခေါ်လာတာတဲ့။ကောင်းသေးရဲ့လား။အဲ့ဒီလိုကြတော့မဲ့ရင်မှာစိတ်ဆိုးလိုက်တာလေဦးကျော်ရှင်ကောင်းလားရှင်ကိုရောကလေးတွေကိုရက်ွက်ကိုပါဒုက္ခပေးနေတယ်မိမရှင်မို့တောင်းပန်တယ်ရှင်သွားပါစီပေါ့အင်းကျုပ်လဲသူများသားသမီးယူထားတာကိုစိုးမဖြစ်ချင်လို့ပါဗျာကျုပ်မဝင်းရင်ပေါ်ခေါ်သွားပါတယ်သမီးလေးကလိုက်တော့လာရှာတယ်မနှဲ့ဘူးတခွန်းမှမခေါ်ဘူးဗျာပြန်ပါလာတော့လေမျက်နာမကြည့်ဘူးဦးကျော်ကခေါင်းကြီးငုံပြီးပြောချပါတယ်သူများအိမ်တော်ရေဝင်ဆက်ဖက်တာတော့မဟုတ်ဘူးအကွက်စင်ချိုတက်ဝင်လာပြီးစွတ်အပိုင်စီးဖို့ကြိုးစားတာနဲ့အရက်ကကြည့်မရကြတာပါတော့ကျုပ်တို့ကလည်းစိတ်မဆိုးပါနဲ့တခုတော့ပြောချင်တယ်ဒီတစ်ခါမူပြီးစင်းအောင်မှာပဲလိုက်မခေါ်နဲ့တော့အင်းဦးကျော်ကတက်ပြင်းရှည်ကြီးချပြီးပြန်သွားပါတယ်သိမ့်မကြပါဘူးဒီတစ်ခါတော့နေလေကြီးဦးကျော်အိမ်ဘက်ကပကံကွဲတန်းဟော်ဟစ်တန်းကြီးကြားရလို့တရက်ကွယ်လုံးထွက်ကြည့်ကြပါတယ်မယင်တို့၃ယောက်ကတော့ရှေ့ဆုံးကပေါ့လူတွေကြည့်နေလို့ဖိုက်တာလားမသိပါဘူးမန်းွဲကခုံလိုက်ပေါက်လိုက်ရင်ဘတ်တွေထုလိုက်နဲ့ပိုးနေပါတယ်မပေါင်းမှုမပေါင်းမှုမုံရွာကိုခုပြန်မယ်အဝေးအိတ်တွေဆွဲချလာပါတယ်ဒီတစ်ခါတော့ဦးကျော်ကဘာမှမပြောပဲမျက်နှာသေးကြီးနဲ့ငုတ်တုတ်ထိုင်နေပါတယ်ဒေါသကြီးနေတဲ့မတ်နွဲ့ကလမ်းအဖြတ်သွားတဲ့စိုက်ကားတစ်စီးကိုလှမ်းခေါ်ပြီးအဝိအိတ်ကိုအရင်တင်ပါတယ်မွေရီကွန်အိတ်တစ်လုံးထဲကိုလက်ဖွဲ့ရထားတဲ့ကြက်ဘူးတွေပကံစုံတွေအကုန်ထည့်ပြီးတင်လိုက်ပါတယ်လုံးဝလိုက်မခေါ်နဲ့စိုက်ကားဆာထွက်နေပါပြီအဲ့ဒီတော့မှဦးကျော်ကလှုပ်ရှားလာပြီးတုတ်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 နဲ့အိမ်ထဲဝင်သွားပါတယ်ပါလုံးမှာပါလေလိုက်များသွားမှာလားလို့အလုံးကထင်နေတော့ကြွကြွအိတ်နဲ့ထုတ်ထားတဲ့ပစ္စည်းတစ်ခုကိုကင်ပြီးဦးကျော်ကစိုက်ကားနောက်ပြေးလိုက်သွားပါတယ်။မိလဲမိရောဒီမယ်မနဲ့ကျုပ်သမီးတွေနေတိုင်းတုံရတဲ့ခမည်းပေါက်တဲ့စီအိုမချန်ခဲ့နဲ့ယူသွားစိုက်ကားပေါ်ကိုတင်ပေးလိုက်ပါတယ်။ကြည်နေတဲ့လူတွေကတဝါဝါနဲ့ကြီးကြတာပေါ့မန်းွဲကစိုက်ကားနဲ့တောင်ဘက်ကိုဦးကျော်ကစပိန်နဲ့မြောက်ဖက်ကိုထွက်သွားကြပြီရက်ွက်လူစုကွဲသွားပြီမဲ့ပျော်နေတဲ့မယင်တို့၃ယောက်ကမယင်တို့အိမ်ကစက်တီကုံပေါ်မှာလူစုမိကြပါတယ်မယင်ယောက်ျားကိုစောကစက်တီပေါ်မှာဂျာနယ်ကိုမျက်နှာပေါအောင်ဖတ်ပြီးရေနွေးချမ်းမခွက်နဲ့ရှိနေတာကိုဂယုမဆိုင်မိပဲဝမ်းသာအားရစကားပြောပြကြတယ်ကောင်းတယ်ဒီတစ်ခါတော့တကယ်ကွဲသွားပြီထင်တာပဲဦးကျော်ကလိုက်ခေါ်တော့မယ်မထင်ဘူးမခေါ်တော့ဘူးမခေါ်တော့ဘူးမနေ့ကကျုပ်ကိုပြောတယ်ตาလေးတွေတမီလေးတွေတနာတယ်ဗျာတဲ့ကျမကလည်းမဝင်းကိုအဖေကိုငိုပြောဒီမိမကြီးနဲ့ क्वे လိုက်ပါဖေရဲ့လို့ပြောဆိုပြီးတင်ထားတာအရက်ကောင်းလို့နော်ဟုတ်ပါတော့ဟုတ်ပါအရက်ကောင်းလို့မိမကကမိမလေအကွက်စင်ချိုတက်ပြီးအပိုင်စည်းဖို့ကြံတာအပိုင်လုတ်တာဟာနာကြီးလိုက်တာမထင်မှတ်ပဲကိုစောကဂျာနယ်ကိုဖြတ်ခနဲချရင်နွေးခွက်ကိုစောင့်ချပြီးအော်လိုက်လို့လှိုင်လှိုင်တက်အောင်စကားပြောနေတဲ့၃ယောက်ဟာလန့်သွားပါတယ်ဒီမှာဘာမှအရက်ကောင်းလို့လုံမနေနဲ့ဦးကျော်ကလူပီပီတတဆုံးဖြတ်လို့ဖြစ်တာလောကကြီးမှာအကွက်စင်အချိုတက်ပြီးအပိုင်စီးတဲ့အဖြစ်ပြက်တွေနေရာတကာမှာအများကြီးဆန်းစင်ရကြပွေးလိုက်မင်းတို့ဘာမှမတက်နိုင်ဘူး
အရက်ကောင်းလို့လည်းမတတ်နိုင်ဘူးနားကိုညီးတယ်စာဖတ်ပြက်တယ်ကိုစော်ကဝုန်းဆိုထသွားတယ်မယင်ကသူ့ယောက်ျားဘာကိုဒီလောက်ထိစိတ်ဆိုးသွားရတာလဲလို့စဉ်းစားမရပဲငြိမ်သက်နေတယ်ဟိုနှစ်ယောက်ကလည်းငြိမ်လို့ကုံကုံပြောမယ်ကိုစော်စောင့်ချသွားတယ်မက်ခွက်ထဲကရေနွေးချမ်းတောင်ဘောင်းပင်မခတ်ပဲငြိမ်လို့နည်းနည်းလေးမှတောင်မလှုပ်ရဲဘူးငြိမ်သက်လို့